ထိန်သိမ်းကြစီတဘာဝအမွေဆိုတဲ့အစီအစဉ်လေးပြန်လဲရောက်ရှိလို့လာပါပြီ။ဒီနေ့မှာတော့တဘာဝမြေဩဇာများပြုလုပ်သုံးဆွဲကြဖို့တိုက်တွန်းနေရတဲ့အကြောင်းရင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။သောရရှင်မရှင်ယခုခေတ်အချိန်ခါမှာတဘာဝမြေဩဇာတွေမြေဆွေးတွေကိုတနိုင်တစ်ပိုင်းပြုလုပ်ပြီးအသုံးဆွဲကြဖို့နဲ့ပြုလုပ်တဲ့နီလန်တွေကိုလည်းမကြာခဏမျှဝေပေးနေကြဖြစ်ပါတယ်။အထူးသဖြင့်မိဖို့ကြောင့်နဲ့နေအိမ်ခြံဝင်းအတွင်းကထွက်ရှိခဲ့တဘာဝစွန့်ပစ်ပစ္စည်းတွေကိုလွှင့်ပစ်လိုက်မဲ့အစားမြေဩဇာအနေနဲ့ပြန်လည်အသုံးပြုပြီးသုံးဆွဲကြဖို့အကြံပြုမျှဝေနေကြတာဖြစ်ပါတယ်။တဘာဝမြေဩဇာတွေကိုအသုံးပြုဖို့တိုက်တွန်းနေခြင်းဟာဓာတုဓာတ်မြေဩဇာတွေကိုအသုံးမပြုဖို့စန့်ကျင်နေတာမဟုတ်ပါဘူး။သောရရှင်များရှင်သီးနှံတွေစိုက်ပျိုးရမှာဖြစ်ထွန်းအောင်မြင်စေဖို့အတွက်ဓာတုမြေဩဇာတွေရဲ့အခန်းကဏ္ဍကလည်းအရေးပါပါတယ်။တဘာဝမြေဩဇာတွေကိုအသုံးပြုဖို့အကြံပြုနေကြခြင်းဟာပတ်ဝန်းကျင်နဲ့တရှိရီအပေါ်ထိခိုက်မှုမရှိဖို့နဲ့ရည်ရှိတည်တံ့တဲ့စိုက်ပျိုးရေးနည်းစနစ်ကိုလုပ်ကိုင်နိုင်ဖို့အတွက်ရည်ရွယ်တာဖြစ်ပါတယ်။တဘာဝမြေဆွေးတွေကိုပြုလုပ်သုံးဆွဲခြင်းဟာမြေစည်းလောအတွက်ရောအပင်တွေအတွက်ပါအကျိုးများစေပါတယ်။တဘာဝမြေဩဇာမြေဆွေးပြုလုပ်သုံးဆွဲတဲ့နည်းလမ်းတွေကိုတော့မကြာခဏမျှဝေပေးနေတာမို့ဒီတစ်ခါမှာတော့ညီဆွေးပြုလို့တုံဆွဲခြင်းကြောင့်ရရှိနိုင်တဲ့အကျိုးကျေးဇူးတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။မြေစီလွာအတွက်အကျိုးကျေးဇူးများတဘာဝမြေဆွေးတွေဟာအချိန်ကြာမြင့်လာတာနဲ့အမျှတဖြည်းဖြည်းပြိုကွဲပြီးအရေးပါတဲ့အာဟာရဓာတ်တွေကိုမြေစီလွာထဲထည့်ပေးနိုင်တာဖြစ်ပါတယ်။မြေဆွေးအသုံးပြုခြင်းဖြင့်ကာဗွန်နဲ့နိုက်ထရိုဂျင်ဓာတ်တွေကိုအဓိကရရှိမှာဖြစ်ပါတယ်။၎င်းဓာတ်တွေဟာအပင်တွေကြီးထွားဖွံ့ဖြိုးဖို့နဲ့အစာချလုပ်ဖို့အတွက်အရေးပါတဲ့အာဟာရဓာတ်တွေဖြစ်ပါတယ်။ဒါအပြင်မြေဆွေးမှာအပင်တွေအတွက်အဓိကလိုအပ်တဲ့အာဟာရဓာတ်တွေဖြစ်တဲ့ဖော့စဖော်နဲ့ပိုတက်ဆီယမ်ဓာတ်တွေလည်းပါဝင်နေတာဖြစ်ပါတယ်။မြေဆွေးဟာမြေဆီလထဲမှာပါရှိတဲ့အကျိုးပြုဘက်တီးရီးယား၊မှိုနဲ့ပရိုတိုဇိုးဝါတွေကိုလည်းတိုးပွားစေနိုင်ပြီးအပင်တွေကြီးထွားဖွံ့ဖြိုးလာစေနိုင်ဖို့ကူညီပေးနိုင်တာဖြစ်ပါတယ်။မြေဆွေးအသုံးပြုခြင်းဖြင့်မြေစည်းလွှားရဲ့ဇီဝမျိုးစုံမျိုးကွဲတွေကို30ရာခိုင်နှုန်းအထိတိုးတက်စေနိုင်တာလည်းဖြစ်ပါတယ်။ဒါအပြင်မြေဆွေးအသုံးပြုခြင်းဟာမြေစည်းလွှားရဲ့အဆိုးဓာတ်ကိုတိုးစေနိုင်ပြီးအမြင့်တွေရဲ့ကြီးထွားမှုကိုလည်းအထောက်အကူပြုနိုင်တယ်လို့မြေစည်းလွှားတိုက်စားခံရတာမျိုးတွေကိုလည်းကာကွယ်ပေးနိုင်တာဖြစ်ပါတယ်။ဓာတ်ရုမျိုးစားတွေအသုံးပြုခြင်းဟာဒီနံတွေစိုက်ပျိုးရမှာထိရောက်မှုရှိတယ်လို့အများအပြားသုံးဆွဲခဲ့ရင်လည်းပဝင်းကျင်နဲ့တက်ရှိတွေအပေါ်တိခိုက်ညဉ့်ဉန်းစေနိုင်တာဖြစ်ပါတယ်။ဓာတုမြေဩဇာတွေဟာပြန်လဲပြည့်ဖြိုးမြဲမဟုတ်တဲ့ပစ္စည်းတွေကနေထုတ်လုပ်တာဖြစ်တဲ့အတွက်ကာဗွန်ထုတ်လုပ်မှုကိုလည်းဖြစ်ပေါ်စေနိုင်တာဖြစ်ပါတယ်။သောရရှင်များရှင်မြေဆွေးကိုအသုံးပြုခြင်းဟာမြေစည်းလွှားရဲ့ရေထိန်ဆွဲအားကိုတိတိတသားတိုးမြင့်စေပြီးအထူးသဖြင့်ခြောက်သွေ့နေတဲ့ဒေသတွေမှာနေထိုင်စိုက်ပျိုးကြတဲ့တောင်သူလယ်သမားများအတွက်အရေးကြီးတဲ့ရေလိုအပ်ချက်ကိုကျော်ချပေးနိုင်တာဖြစ်ပါတယ်။အမေရိကန်နိုင်ငံမီချီဂန်ပြည်နယ်တက္ကသိုလ်ရဲ့လေလာမှုတွေအရမြေစီလွှားမှာအော်ဂနစ်ဒရက်ဆင်တရာခိုင်နှုန်းတိုးလာတိုင်းမြေစီလွှားတဧကမှာအပင်ကနေရရှိနိုင်တဲ့ရေပမာဏ 16,500 ဂါလန်ကိုတစ်ပေအနက်ထိထိန်းထားနိုင်တယ်လို့သိရပါတယ်။အပင်အတွက်ရရှိနိုင်တဲ့အကျိုးကျေးဇူးတွေကတော့သီးနှံတွေစိုက်ပျိုးရမှာမြေဆွေးအသုံးပြုခြင်းဖြင့်အပင်တွေရဲ့ကြီးထွားဖွံ့ဖြိုးမှုကိုအထောက်အကူပြုပေးနိုင်တာဖြစ်ပါတယ်။အီတလီနိုင်ငံရဲ့လီလာမှုတစ်ခုအရစလတ်နဲ့နိုကိုဥဆိုင်ခင်းတွေမှာမြေဆွေးအသုံးပြုခြင်းဖြင့်အပင်တွေရဲ့ကြီးထွားမှုကို24ရာခိုင်နှုန်းမှ32ရာခိုင်နှုန်းအထိအသီးသီးတိုးလာစေတယ်လို့သိရပါတယ်။တဘာဝမြေဆွေးအသုံးပြုထားတဲ့နေရာတွေမှာစိုက်ပျိုးထားတဲ့သီးနှံတွေဟာတခြားသောသီးနှံတွေနဲ့ရှင်လိုက်ရင်အဟာရတဲ့ပါဝင်မှုလည်းပိုများတာဖြစ်ပါတယ်။မြေဆွေးအသုံးပြုခြင်းဖြင့်အပင်တွေကိုကျန်းမာတန်ဆွမ်းစေနိုင်ပြီးပိုးမွားတဲ့ရောဂါကြာရောက်မှုဒဏ်တွေကိုလည်းခုခံနိုင်မှာဖြစ်ပါတယ်။ဓာတ်ရုမြေဩဇာတွေကိုအလွန်အကျွံအသုံးပြုတဲ့အခါသီးနှံပင်တွေရဲ့အရွက်နဲ့အမြစ်တွေကိုထိခိုက်စေနိုင်ပြီးအပင်ရဲ့ကြီးထွားရှင်တန်နိုင်မှုကိုပါယိုယွင်းပျက်စီးစေနိုင်တာဖြစ်ပါတယ်။ဓာဘာဝမြေဆွေးတွေကတော့မြေဆွေးလွှားတဲ့အပင်တွေကိုထိခိုက်မှုမရှိတာကြောင့်အကျိုးရှိရှိအသုံးချနိုင်လာဖြစ်ပါတယ်။၎င်းတို့ဟာအပင်အတွက်အရေးကြီးတဲ့အာဟာရဓာတ်တွေကိုပေးစွမ်းနိုင်ပြီးဆုံးရှုံးသွားတဲ့ဗီတာမင်ဓာတ်တွေနဲ့သတ္တုဓာတ်တွေကိုလည်းမြေစီလွှားတွေကိုပြန်လည်ဖြည့်တင်းပေးနိုင်တာဖြစ်ပါတယ်။သီးနှံတွေစိုက်ပျိုးရမှာ
organic demi ozarego atombu chimpi, ba winjima shige, melola ate, nizilwa ninyamune, and ye shige, jimi ye out ninyamurego, pe shayama atago pisi naimare, lagandoa, nizilarema pashine, the chado, the bawa pisiri yoyimuregole, tiyosa, kakwe pijimpi, nizilago, jewaziale, pibare, dabi, the bawa mizirigo, atombu jiha, ပေးထွက်စိုးကြုံမရှိဘဲအပင်တွေကိုလည်းဘဲတော့ခါမှအန်ဒီရဲ့မဖြစ်စေနိုင်ပါဘူးတော်ရရှင်များရှင်တဘာဝမြေဩဇာတွေညည်စည်းတွေပြုလုပ်တုံဆွဲခြင်းဟာစိုက်ပျိုးရေးကိုရေရှည်တည်တံ့စေပြီးတဘာဝပတ်ဝန်းကျင်နဲ့လည်းလိုက်ဖက်တဲ့အလေးကျင့်ကောင်းတစ်ခုဖြစ်နိုင်တာကြောင့်ဒီတစ်ပတ်ထိန်းသိမ်းကြစေတဘာဝအမွေစီစဉ်လေးမှာတဘာဝမြေဩဇာများပြုလုပ်တုံဆွဲကြဖို့တိုက်တွန်းရင်းဒီတစ်ပတ်
စစ်ရောင်လမ်းကနေပြန်လဲကောင်းလို့တင်ဆက်ပေးထားတာပဲဖြစ်ပါတယ်ကျမကတော့ပင်ကီတီရီကျော်ပါ